Sampana Dodi Lo Tangado Udita Badadini Labidava Tangadewa Dedi Idani Yatadana Miwa Kadada Udandidi Hudan Mahabisriya Athakaya Ayusago Nanali Simbia the Integraga Babiodre Dila Konaga Mashida Dodila Bugoga Tanganga Nivido Udita Badsare Son Demio Yavi Sujazo no Shake Yinjehu Yaboli Tanga Dana Lujinjaro Jonda Dre Matanga Galati Nero Alu Madane Tanga Seba Abana Sadi Trodilo Panjabi Benjare I love Bene Singama at Ledger Tijimala and Dente Via Vare Tijimala and Dente Kama Dodila Boguga at Ledger Sujazo Dila Mazida Dodila Boguga at Ledger at Sinkama Mimiga Malaysian address Mimi address Yashime Sango the Chatanga Dava Tebibu Tanga Abjome Tanga go back Yambiro Studio Sujazo Adilo to like the Chinkama Papile Isonga do let hele Mayadi the Galatem of the city Tata the gas Lumian Luame BC Cinema when it address Abare so we did that do let him yell. Again, Yabima Duga do the way to Luino, two when shit was. Two when shit will be much, Lumasino, Madet the voice, no? Not a good. Bogala lazy Binda Bada Adamio, Binda Bada Zigo Sonake Tabo. Bogala Bogodiga Lizzy Dragon Ki. Binda Bada Swandiga Adamio, Madiada Nila, Shafu Yashi at the Sansini. The other Nilan Yashila, some hope. Madiada Nilan Raga, Piajan, Quimabud and Nippiness in Yatare, something. The Bogoga, Lizzy Piet and Piajan, Quimabud and Nippin, Yare, Song of Buffalo, you are there to Madilo kitchen pin. No? Do jump over the job, the Sabogo, jump Mother Son of kitchen, Pinny. I know some chickens in Buffalo, Pinda Badon goes on Naki Davo. Sanga Mother something at the Songo says so, Yunsha at the Bob change of Lumakamane. No? Bogala lazy Pinda Badobi to me, your daddy, Bogoga lazy Dragon Kit. Those Ludam Songale, the other Nilan Piajan computer, Nifini, and then Shabu Yashi, to me a ladder, some pity. Adilosino, what did the Abare? No? Taga Baribogan at Padabi. Kamia Brivoga, Adamia Brivoga, and Padabi Prince of Tari appointed by no? Not a cook Begaha. Dwe Begaha, Dweza Brivoga, Lizzy Bego, Alizi Begho, Dama Brivoga, Amida Brivoga di not the mutapun, no? Tata Alizina Lizzy Bege, don't daddy nado Abadia Garidavo. Tata to Begaha, Brivoga do dream. Alizina, Alizi Bogodi, Lizzy Duragongo, Bagado, Chimio Jenga, or the Ai, Bagasraga, Chimio. Alizi Bogoga, Lizzy Duragongo, Chimio, Chimio Tech. Nado Abadia Garidabo Boto Bogogo Abadia Abadi, Na Garidabo, Masonkia, the Masonkia Tech. Alizi Bogoga, Lizzy Duragongo, Chimio, the Alizi Bogoma, Ava, Madame, Avana, Masonkia Tech. Asibana Lizzy Alizain Baganadi, no Modaya is it the The Magataya is it the Gudledo Ubatambe, Guledo Ubatambedi. Ididobi Amaga Adrio Ididosa, the Dada Brida, the one number the Ayandana, other Gabedi and Radabedi, the Wedidavo. Lavi, no? Nasibana Agayaga Lizzy Drogon, the Alizi Bogogo Baganadi, Chimio Kedi Pina. Lizzy Drogonga, Alizi go, Chimio Mupu. Chimio de Dragabale, a new Modena, a new Morna, Diazaga, Hoja, Biada, Jenha, is it the they don't eat. Simpia, the Garamarigo, and Morna, Diazagali, Hoja, Bido, Muba, Chimio, don't move, or what they don't like. The dear home Bogoga, Alizi, Pinil. Ho Baga, Chimio de, dear ho kind of Bogoga, Lizzy Drogo. Home Bogoga, Alizi, Alizi Drabale. Abago Dilian Lonjude. Lonjudare Abago Leo at her. Agadi liver, like that, the Inga legend so needed, no? And Inga Lonjan so needed Bogoga.
အဲ့တော့ဒီပုဂ္ဂိုလ်ကိုလက်စီသူတော်ကောင်းကလည်းသွားပြီးမချိမြောက်ရအောင်အနုမောဒနာတရားဟောဖို့သွားပြီးတော့မတိုက်တွန်းရဘူးအဲ့ဒီလိုတိုက်တွန်းရင်ဒါလက်စီသူတော်ကောင်းကအလက်စီကိုချိမြောက်တယ်လို့ခေါ်တယ်ဓမ္မကထာယဣဇေတတိဓမ္မကထာဆိုတာကဘယ်နှကအနုမောဒနာတရားဆိုတာကတော့သွန်တငန်းကြောင်းစေးစတဲ့ပစ္စည်းလေးပါလှူဒန်းတဲ့အချိန်ခါမှာအလူရှင်တွေဝမ်းမြောက်သွားအောင်ဝမ်းမြောက်ဖွယ်တရားစကားဟောကြားတာကိုအနုမောဒနာတရားလို့ခေါ်တယ်ခုလိုညအခါတို့ဘာလို့မှာပေါ့လေသုတ်တန်တစ်ခုဇတ်တော်တစ်ခုစသည်ဖြင့်ပေါ့နော်တရားစကားဟောကြားတာကြတော့ဓမ္မကထာလို့ဒီလိုခေါ်တယ်အဲ့တော့ဓမ္မကထာယဣဇေတတိဓမ္မကထာယဓမ္မကထာတရားစကားဟောကြားပြတာခြင်းဟာဣဇေတတိတိုက်တွန်းဤဓမ္မဂတိကလှုပ်ဖို့တိုက်တွန်းတယ်မတိုက်တွန်းကောင်းကုလေတုဥပထံပေတိကုလေတုတရားဓမ္မတို့၌ဥပထံပေတိထောက်ပံ့စီဒီကိုယ်တော်လေးချိမြောက်ကြပါလှူကြပါတန်းကြပါသွားပြီးတော့အထောက်ပံ့ခိုင်းတယ်မိမိရဲ့တရားဓမ္မတွေကိုဒါမလုတ်ကောင်းတဲ့နော်ဣတိတော်ပိအလ္လိစီပုဂ္ဂိုလ်ကလည်းပဲအမဂံအာသရိယောငါတို့ရဲ့ဆရာတော်ဒီဣတိသောသဣတိသဘောလည်းရှိဣတိသဘောလည်းရှိဣတိဣသောတတ္တထိုဆရာအပရိတတိပရိဒအလယ်၌ဝန္နံဂုံကျေစုကိုပါတတိဝန္နံဂုံကျေစုစကားကိုပါတတိမြတ်စွာဤဘုန်းကအချင်းမြောက်ခါတဲ့အလ္လိစီကလည်းဘယ်လိုလဲတို့ဆရာတော်ကဒီလိုရှိပါတယ်ဒီလိုဂုံကျေစုလေးနဲ့ရှိတယ်တို့ဆရာတော်ကဒီလိုဂုံကျေစုနဲ့ရှိတယ်စသဖြင့်ပရိဒအလယ်မှာဂုံကျေစုတွေကိုသွားပြီးတော့ပြောဆိုနေတယ်နော်အဲဒီလိုပြောဆိုခဲ့မယ်ဆိုလို့ရှိရင်တစ်ဖက်ကလည်းအလ္လိစီဖြစ်လျက်နဲ့သိလျက်နဲ့သွားချင်းတော့တစ်ဖက်ကအလ္လိစီပုဂ္ဂိုလ်ကလည်းမိမိရဲ့ဆရာကိုသွားပြီးတော့ရှိမှန်းနော်အယံသာသနာဩတကပေတိအန္တရဓပေတိအယံဤပုဂ္ဂိုလ်ဒီကသာသနာတော်ကိုဩတကပေတိဆုပ်ယုပ်စေ၏အန္တရဓပေတိကွယ်ပြောက်စေ၏ဣတိဣတဝေတိတဘောတိယ၏အဲ့ဒါသာသနာဆုပ်ယုပ်အောင်လုပ်နေတဲ့ပုဂ္ဂိုလ်သာသနာကွယ်အောင်လုပ်နေတဲ့ပုဂ္ဂိုလ်တွေပဲဘာဖြစ်လို့လဲသာသနာဆိုတာကဘုရားရှင်ရဲ့အဆုံးအမကိုခေါ်တာပါဘုရားရှင်ရဲ့အဆုံးအမကိုမလိုက်နာဘဲနဲ့မလုပ်ရဘူးဆိုတာကိုသွားလုပ်တော့တာဘုရားရှင်ရဲ့အဆုံးအမကိုဆုပ်ယုပ်စေတယ်၊ကွယ်ပြောက်စေတယ်လို့ဒီလိုခေါ်တယ်နော်။ကဲနောက်တစ်ခုဒါကပက်ကပြီးတော့အလ္လိစီပုဂ္ဂိုလ်ကလိစီကိုချီးမြှောက်ရင်ချီးမြှောက်ကောင်းတယ်။လိစီသူတော်ကောင်းကအလ္လိစီကိုမချီးမြှောက်ကောင်းဘူး။တရားဟောတော်မူပါဘာလုတ်ပါညလုတ်ပါစသဖြင့်မတိုက်တွန်းကောင်းဘူး။ဒါကြတော့မှဒီလူကိုတန်းဖို့လည်းသွားပြီးမတိုက်တွန်းအောင်နော်။ကဲနောက်တစ်ခုပရိဘောဂဓမ္မပရိဘောဂအမိတပရိဘောဂေတုပဏ္ဏယတအမိတပရိဘောဂဝတ္တိတထဓမ္မပရိဘောဂောပိဝတ္တိအမိတပရိဘောဂဓမ္မပရိဘောဂအမိတတံဘောဂဓမ္မတံဘောဂဆိုပြီးတော့တံဘောဂ2မျိုးရှိနော်ပရိဘောဂလည်းသုံးတယ်အတူတူပဲအဲဒီတော့ဓမ္မပရိဘောဂအမိတပရိဘောဂေတုဓမ္မပရိဘောဂအမိတပရိဘောဂတို့၌ယထအကျင့်အရာ၌အမိတပရိဘောဂအမိတပရိဘောဂတိဝတ္တိအာယိတထထောအမိတပရိဘောဂအယနေရာ၌ဓမ္မပရိဘောဂပြီးဓမ္မပရိဘောဂတိလည်းပဲဝတ္တိအတ္တိတာဖြစ်၏အမိတပရိဘောဂအခက်မယ်ဆိုရင်ဓမ္မပရိဘောဂလည်းအတ္တဘာလဲအမိတတံဘောဂမိမိပစ္စည်းကိုသူ့လူတယ်သူ့ပစ္စည်းကိုကလူခံတယ်ဒါကိုအမိတတံဘောဂခေါ်တယ်နော်ဓမ္မပရိဘောဂဆိုတာကဘာပြောရလဲသူဓမ္မကိုကစာသင်တဲ့တရားသင်ယူတယ်ကိုယ်ဓမ္မလည်းသူကလာပြီးစာသင်တဲ့တရားသင်ယူတယ်ဒါဓမ္မပရိဘောဂနော်ဓမ္မတံဘောဂလည်းခေါ်တယ်ဓမ္မပရိဘောဂလည်းခေါ်တယ်အဲ့တော့အာမိတပရိဘောဂအခက်မယ်ဆိုရင်ဓမ္မပရိဘောဂအတ္တဓမ္မပရိဘောဂအခက်မယ်ဆိုရင်ကအာမိတပရိဘောဂအတ္တလားဒီပိုင်းလေးနဲ့နည်းနည်းလေးသူကဆန်းစစ်ထားနော်ယောဘာနာကောတိယထီတောကံတောတတ္တပုဂ္ဂလတဣစ္ဆေနနတ္တိတတိတံဓမ္မနုခေနဥက္ကနိတောဝတ္တိတိဥဒ္ဒံကောတိယအစွန်ဖြတ်၌ထီတောတည်သောယောဘာနာကံတော်အကျဉ်းစာပေကျမ်းဂန်သည်အဋ္ဌိရှိတတ္တပုဂ္ဂလတထောအလ္လိစီပုဂ္ဂိုလ်၏အစဉ်နာကွယ်လွန်ခြင်းဖြင့်နတ္တိတတိပြောက်ပြဲ၍သွားပေလက်တံတန်ထိုကျမ်းစာကိုဓမ္မနုခေနတရားတော်ကိုချီးမြှောက်ခြင်းဖြင့်ဥက္ကနိတုံသင်ယုံအံသောခဝတ္တိအပိဣတိဣတောဥဒ္ဒံဖွင့်ဆို၍ထပေ၏နော်ဦးဇင်းတို့ပုဂ္ဂိုလ်တို့ကအလ္လိစီဖြစ်နေပြီအလ္လိစီပုဂ္ဂိုလ်ရဲ့ဓမ္မပဲဦးဇင်းတို့ဒီမှာထုတ်ပြထားတာကတော့နော်မဟာနိဒေတကျမ်းတစ်ခုဆိုကြပါစို့မဟာနိဒေတရှေ့တုန်းကတော့နှုတ်ငုံဆောင်ရတာ
Mahanidita Jango Nungo Song Tanhaga Mateji de Babasi. Ari Mateji Gale Alizi Pin Jane. Alizi Pin and Chengajara. Di Janga do Guelondoni, Jobidom, Nungo Song Taraga. Badanaroma Durba Tochinga, Tinshashi, Gulu Brigadigo, Sabi Jajana, Akradin, Sabi Pohibi, Dintan and so on, Sija. Ari Jengama, di Bogo Gale, Alizi Pin, Dudhama, Bobby, Madinga, Di Janga, do Guelonane, Jobidoro. Eraja. The other go Chingo, and the Arkin Bobby, Dimension, the Uguin, Tajara, Dudhama, Bobby, the Arkin Urave. Alizi Pibi Melo. Alizi go Chingo, and in it, then Mahobu. The other Guebel Goma Solo, the other Chingo, and in it, then a Pisinja, and the Suluvari. No? Yeah. Yozagara Udeno Yahan no yet. Joe, Louini Lu Joe, Yahan Winnie Yahan Joe, sorry, a Baima. Yahan Joe and a Badelo didn't did it, and check Lady Babe. Todo Yahan Joe, the Alonjavana, the Garamani, the Lodi, and Luna with the Lura Masolo Babu, no? Siadagan says I Yima, each young winner, but the Sessan, that all, Nenali Johnny Rabe. Yaga, Mabio Bennett, Jankere, Mabio Milo, Jankere, and John Yali, the good tet of Yom. Gunaga, Shunga, Lucana, Yanga, D. Shunga, Godanga, and Amazon, and Digoro address, Piasinga, Yihumi Kundura, Mahogo. But here, after Danga, my other busy, don't work, she may address of Piasinga Kundura. Tira Danga, Lemason, like the Chinkama, Danga Gosona, Mohu, Danga, and Lemason. Soon be there, Chinkama, Togoroga. Danga Gaboni, Gabia Garaga do Yoga Kaya. Gabia Garaga loaded Bogoga. Bogogo Danga Daga. Dangari Malo, Sontare, Bisi Velo, the Lugia. Yola de Jigama Gabia Garaga, Duban Bisi is in the Dimba Biro, just doing Abadra, in the Gaidia Lamidi. Maabo, no? Mabudraga, Honaga. Gabia Garaga, Lare at Chinkama. Gabia Garaga looked at Bogogo, Dangarori Ganibiro, Hani Malo Sontare, Bisi Velo, you like that? You'll be the Jingama, DBC, Yahaniga, Ba Adalelo, DBC Neduga. You see the cook, at the BC the cook, Lele Beijing look, Gabia Garaga, and Nale look, no? Yahano Miane, Ba Abadelo, the Otalaje, Akama, San Adelo, Bioye, he san Yulareka, we won't challenge Gabia to Bonyabita. Any Gabia Yare, BC, Gabia, go and BC, you go and BC, go, D. Mula, Shungu, Lucana Yahan Adra, Maako, Taja, Kuloboli, Haniga Malo. And I did Hana Yavla solution, who was on Diaso, so the book related to pay to Baro Yaro Boli. I lost all idea, Chenkama. DBG good, Gabiaga, drove and busy is in a Digoro of Janui Abadra, Lokanakan, Laminica. Did a this Sandoma Maahuso, DBC Daingo, Abama, Mando, no? Erin Sanga Nevira, Gabiaga, not the same, John Sango Duga, CP on Gabi, seen a Lelejan. Lela legend, Eddie Sija in Mula Guru, Mula Lucaneguro, and the Dilutamacheto, no? Okay. Good Shungwe a bimbo, no? Busy, not a good. Luri the Garamani a bine but the video, Nenali. Lugio, Luini, a jolly Nenale on the Virgin, no? Singalo, what a dog dangaro, Shiliaro, Yellow Office, Saturday Yoni, and then Yanni the adult. Singalo, what a dog the Mafia or Lugio by Saya Lidigar at the Yaga, no? Those reader we bagas run a badly. This day do a joke and need a lina, but the Pia Hot had a dog and the Kushibara. And go to attack Nibam Halaji, no? You know, Louini Lugio, Lu Picay, Nale Tabo, Lovare. And Louini Lugio again. Popia Kello, Yashi, named a joke and need the Nicolati Tabo, Lure, no? Panadi Bado Bikawi Adi Wido Bawido Buligato Niria Dawdanigo Risana Yoni Dawdanigo Idi Widia Dawdanigo Yoda Babu Laba Lahudo Banadi Badada Wibago Manoda Budada Abba Yuga Dawdanigo Hodi Fabio Bikawi Chedayando Adivido, Miwe at the Bawido, Jimpamias of Kisia, Buligat, Bawido, Bomia Yita at the Buligato, Jimpamias of Bilogita at the Banibada, Banibada Gandhi,
Niria Taudani Gongago Pisidai Niria Taudani Gonga Bondo Yosidai, Trisana Yoni Taudri got Trisan Bondo Yosidai, Pidi Widia Taudani Gobita Bondo Yosidai. So that chance of that Lungan Yago, Bilo came swing for Yamane. Yam. Teresa Bombo, Yamhane, Pida Bombo, Yamhane. Abozo Abjedaku, the Banari Badado, Yasi, Abozo Abjedaku, Yoga swing. Lupilare, a chinkama, Topogodi at the 2 days. Mayabo, Teresa, Pida Boniga, Liloga, the Bab Jan Yola, you say, Dubogo at that 2 days. Luro that a chain massive in it, Boadaku, a song that Guara, Ba Chican. Jama Yamagono, Dilu, a John Tada. Papilla di Jama Yaga Magoyan. Deep Banari Badakaya, a Josedi. A Josedi Raga, Bajam Joan, Uzino. Ganda Kugo to Don and Chinkama. Think by Lebanet, Kuloba Banri Badan, Ganda Kubo. Think by Lebanet, the Dijajan. Thus shall I get gun, let's see. Sing Maba, the Vana below the gun, let's see. The check. Sing Balaba never visit, sing Mabalo visit, that's a bit now. Digango Biamidria need a good relay. Madame Jodi Jani Zigu need a good relay. Any Aguduri ha. And you again, a Bema, Paridani, a joke behind it of all. A Bema Bridani Bene Lao Amagonga was swinging good Lucilla Sinkama Erilo Abjo needed Ganlidica Labiro, a Jupiter. That's it. You mean to get better move. Lavo young good baby Jansi need any Jansi on Jansi in the Yago Young Abin Luva Mala Jambiro at that dozy Hane saw. See, that's a Mimiro and Sinkling of Mimiro. You be able to think Magona. Think on it. Come on and name my kilo, not chief racing. Oh. This is time you tell him, look at Kanaka that Junior, Sonjari, a chinkali. Good old Jim, alone, Brenda Jamin saying, a Jomisula, they see the Canali Brigade. Dijama, Dijama, and then Nime Bogo, Dijabania Bomber, Machida of Sahari, Pasilla. Mimi Lois and a Viwaga Messalation, Mimi Hitching near Wajama, Hodama, Dijavosi. Canale Brigade Bogo, changing Dragon and do Chigi, Meloni and Dijama, swinging. Good Jari, Dover, laughing. Military, somebody this I never got you, Idragon, Ibia, Gimazi, Tisia Gimazi, Gusia Gimazi, Chanya Mama Chanya Dalafi, Mimi, Canon, yes, or Namazi, Dragon, Yari, Boya, Namazi, Kuga Kunijin, Yamigan. This is that she, Mimi Male. Gaga made Dawajiga made Damanoga made that is lunch on Vido, Dibogo, Gini, at the good Yari, to her. The Fed Bogo Gale, oh, Dibogo, Naboma, Madame Medda, she should be the Sitabala, so be the Gino. The one do made that the Gulu says and be nearly at the Napaloma, good dear Madovala, to her, cannot get that to her. Pebogo net tweet, hold on. Arilo say, Tamio Matavan, Jomian, Lambido. She did in a state have. Then never Gilo Mia would say that he said that is a Pasitale. Naya Yapoya, a John Yadigo, Mimiga, time beater, 2 down here. There is some people, a John Yadigo, time beater, 2 down here. Wait, that people, a John Yadigo, time beater, 2 down here away, Panya a Joshi. Mimi mother a Joshida. The first book of Mimiga, Simon Gitting the Melo. Mimi, Simon Jene, at then Tobogo, Jimon Wamala. Watching that woman, my brother, she can see. Todo, Massin who the Miadi, Massingo Gambito, Pop, Sujas, no? Massingo Gambito, Drobago, Bahu, and Josare, Bogo, a pope. Mimi Gani, Bolage, Massin, Drobago, Timatito, Majota, Madija, Mimi Lega, Behuya, Garo, Dijadami, Dijame. Agudo Diago, Tibundi, Bogoga. Mimi ma Agudo dia Luli Bejandora Vessi. The Agudo, the Pebogo, Tigay Chile, Tigay, Matigay Dole, Tigay, Sime, Taja, Agudo, a picture for come, no? Pasolo di do that go there, a chicken, a joint gilato, ho Raga Doda Moha, Mamma, Deti, Badana Zaki, Agudo, Diago, a chicken, Banani Bada, Gani, Luju, Patan, Ubali, the Abusi, Mamas of Yahotava. A chicken, a jungle, Pale.
raga doda moha mamana ida misriyaတရားတွေပဲရာဂကိုအခြေခံပြီးတော့လည်းသူ့တဲ့တတ်တာတွေမရှိဘူးလားရှိတယ်ခုပေါ့သူ့တဲ့တက်ပြီးတော့ကြောင်းကြတယ်ဝင်ကြတယ်မုတ်ဆိုးတငါအလုံးနဲ့အသက်မွေးကြတယ်ဒါရာဂကိုအခြေခံပြီးတော့သူတို့ဘာအသက်တွေကိုသတ်ဖြတ်နေတယ်ဒေါသကိုအခြေခံပြီးသူတို့ဘာကိုတတ်ပြတ်တာလည်းမရှိဘူးလားရှိကြတယ်မောဟအတိမှန်မှုနော်ဒီလိုတတ်ဖြတ်ပြီးတော့ပူဇော်ပတ်တော်မယ်ဆိုရင်အကျိုးသိကြီးတယ်ဟာဒါအတိမှန်မှုတွေပဲနော်အတိမှန်မှုကိုအခြေခံပြီးတော့လည်းသူများအသက်တတ်ဖြတ်နေတာမရှိဘူးလားရှိကြပြန်တယ်ဟိုဒီနေ့ကကြားလိုက်ပါရဲ့ဘုန်းကြီးဆုံးခံသွားရင်လည်းဒကာတွေကလည်းပုတ်ပုတ်နဲ့နောက်ကနေပြောနေတယ်ဘယ်ကောင်တော့အချောင်သွေးသွားသေးသွားတယ်ဘာဖြစ်လို့လဲဒီမှာနွားဘွဲတစ်ခုကျင်းပါတယ်နွားဘွဲကျင်းပါတဲ့အချိန်ခါမှာလူတွေကညတဲ့ကဒီရွာထဲမှာလာပြီးတော့အိတ်တယ်နော်ဖြစ်ပုံကမနေ့မိုးလေးနွားတိုက်တော့မယ်ဆိုတဲ့အခါကျတော့ဒီနွားဂျိုးကိုဘဲလည်းပင်လှိပြီးတော့အဲ့ဒီသွေးနဲ့ဂျိုးကိုလင်းရတယ်ဟောအယူဆမှားပုံလေးမောဟကြောင့်သူများအသက်ကိုသတ်ပုံဒါပြောတာပါနော်အဲ့ဒီဂျိုးနဲ့လိမ့်ပြီးတော့မှဒီဘဲသွေးနဲ့ဒီဂျိုးကိုလိမ့်ပြီးတော့မှဒီနွားကိုအခွေခိုင်းမယ်ဆိုလို့ရှိရင်ဒီနွားနိုင်မယ်ပေါ့မောဟတရားဘလောက်ကြောက်ဖို့ကောင်းအဲ့ဒါကွင်းထဲကိုနွားလွတ်လိုက်တော့တကောင်ကရင်တောင်မဆိုင်မှုထွက်ပြီးရောရင်မဆိုင်မှုထွက်ပြီးတော့နွားဘွဲလည်းမဖြစ်ဘူးမအောင်တော့ဘူးဟုတ်တယ်မလားအဲ့ဒီပုံစံမျိုးပေါ့မောဟကိုအခြေခံပြီးသူတို့ဘက်ကိုတတ်ဖြတ်နေတာတွေလည်းရှိတယ်မာမနာတွေအိတ်တမစ္စရိယတွေကိုအခြေခံပြီးသူတို့ဘက်တတ်ဖြတ်တာတွေလည်းရှိကြတယ်အခြေခံအကြောင်းရင်းကရာဂဒေါသမောဟမာမနာအကုသိုလ်တရားဒီအကုသိုလ်တရားတွေကအပက်ကိုပြစ်ချနိုင်တဲ့စွမ်းအားအပြည့်အဝရှိနော်ဒါကြောင့်ပိုးရချဘုံကအစတုတ်တကူမတတ်ဖဲရှောင်းချင်းချင်းဒီမိမိအတွက်အကျိုးမရှိဘူးလားရှိပါတယ်နော်နောက်တစ်ခုအဒိဏဒါနဘိကဝေအာတေဝိတံဘာဝိတံပုလိကတနိရိယသံဝတ္တနိကတိရိသနာယောနိသံဝတ္တနိကပိတိဝိတယသံဝတ္တနိကယောတဗ္ဗလဟုသောအဒိဏဒါနသဝိဘကောမနုဿအဘုဒ္ဓတဘောဂပြတနာသံဝတ္တနိကောဟောတိဘိကဝေခြေတယံတို့အဒိဏဒါနအရှင်ဒီကိုနှုတ်ဖြင့်မပိတ်အပ်တဲ့သူတို့ဘာရဲ့ဥစ္စာကိုယူခြင်းကိုအာတေဝိတံမိဝဲအတိရှိသောဘာဝိတံပေါ်များအတိရှိသောဘုလီကတံကျိန်ဖန်များစွာပြုလုပ်ခဲ့သည်ရှိသောနိရိယတံဝတဏိကငရဲ၌ဖြစ်စေတတ်၏တိရိစ္ဆာနယောနိတံဝတ္တိကတိရိစ္ဆာန်ပုံ၌ဖြစ်စေတတ်၏ပိဋိဝိတယတံဝတဏိကပိဋ္ဌာပုံ၌ဖြစ်စေတတ်၏သူတို့ကအရှင်ဒီကိုနှုတ်ဖြင့်ကြည်ပြစွာမပိတ်အပ်တဲ့ပစ္စည်းဝတ္ထုကိုနော်ဘာဖြစ်လဲယူတယ်တစ်ချိန်လုံးကဒကမကြီးတယောက်ကဥစဉ်လျှောက်ဘူးတယ်ပြီးတော့သူကဗမာအလုပ်လုပ်တယ်သူ့အထက်ကအရာရှိဗမာနေကြဒကမကြီးကိုသူသိမ့်မုန်းနေတယ်ဘာဖြစ်လို့မုန်းတယ်ဥစဉ်ကမေးကြည့်တယ်မလေးဒီဒကမကြီးရတယ်လူတယောက်များဗန်နဲ့ရောက်လာပြီဆိုရင်သူ့ဆွဲအံလေးဖွင့်ပြီးတော့မျက်စောင်းလေးထိုးကြည့်နေတာအဲ့ဒါဆွဲအံလေးကိုငွေ100လောက်ဘတ်ခနဲ့သာပြစ်ပြီးထည့်လိုက်လူကျင်တာအကုန်လုပ်ပြီးလိုက်တယ်လက်မှတ်ထိုးပြီးလိုက်တယ်ငွေသာထည့်မပေးဘူးဆိုတော့ကြမျက်လုံးနှမ်းကြည့်ပြန်တော့ကြမျက်လုံးနှမ်းကြည့်ဟုတ်တယ်ဟုတ်လားအဲ့ဒီပုံစံပေါ့ဒါအဒိဏဒါနဒီထဲမှာနောက်တစ်ချိန်အရာရှိဖြစ်မဲ့ပုဂ္ဂိုလ်တွေလည်းပါခြင်းပါဟုတ်တယ်မလားဆွဲရလေးဖွင့်ပြီးတော့မျက်လုံးတော့လှမ်းမကြည့်ကြနဲ့ဟလားအဲ့ဒီမှာသူကအဒိဏဒါနအရှင်ဒီကိုနှုတ်ဖြင့်မပိတ်အပ်တဲ့သူတော်ဘာဥစ္စာကိုယူခဲ့ရင်မဖြစ်လေကျိန်ဖန်များစွာလင့်ကျင်ခဲ့မယ်ဆိုရင်တရိစ္ဆာန်ငရဲမှာဖြစ်တတ်တဲ့တရိစ္ဆာန်ဘုံဖြစ်တတ်တဲ့ပိဋ္ဌာဘုံမှာသွားပြီးဖြစ်တတ်ဒီအဒိဏဒါနကံကြောင့်ရရှိတဲ့အပေါ်ဆုံးအကျိုးတရားတစ်ခုပြောပါဆိုလို့ရှိရင်နော်လူဖြစ်တဲ့အချိန်ခါမှာဘောဂမြတ်တနာသံဝတ္တနိကစီးစိမ်ဥစ္စာတွေပြည့်စည်ကြတယ်တချို့လောကစီးစိမ်ဥစ္စာတွေပြည့်စည်တယ်တွေ့ကြလိမ့်မယ်နော်ရွှေတွေငွေတွေသိနဲ့တန်းနဲ့ဂရေနဲ့ချီပြီးချမ်းသာပြီမဲ့လို့တခဏအတွင်းတချို့ကုန်သွားကြပြည့်စည်သွားကြတယ်ရေမီမီခေါ်သူမရှိမနဲ့တဲ့သူခေါ်တဲ့ရန်သူငါးတန်ကဝိုင်းပြီးဖြစ်လိုက်တဲ့အချိန်ခါမှာလွယ်လွယ်လေးနဲ့ပြည့်စည်သွားကြတယ်ဘာကြောင့်လဲအတိတ်ကဒီအဒိဏဒါနကံဒီကိုဘဝတစ်ခုမှာမိမိကထူထောင်ခဲ့ဘူးတယ်ဘဝတစ်ခုမှာဒီအဒိဏဒါနကံကိုထူထောင်ခဲ့ထားခဲ့တဲ့စွမ်းအင်ကြောင့်နော်ဒီစွမ်းအားကအင်အားပြည့်ဝနေတဲ့အဒိဏဒါနကံဒီကငြိမ်းရောက်အောင်ပို့ပေးပါတယ်ဒီတော့အဒိဏဒါနကံတစ်ခုကိုလွန်ကျိုးခဲ့မယ်ဆိုရင်လွန်ကျိုးနေတဲ့အချိန်ခါမှာဘယ်နှမိနစ်ကြာမလဲတွေ့ကြည့်ပေါ့ဥပမာ9မိနစ်ကြာတယ်ထား
မျက်စိတမေလျက်တပြက်လို့ခေါ်ဆိုအပ်တဲ့အလွန်တိုးတောင်းနေတဲ့အချိန်ကာလအတွင်းလေးမှာစိတ်တော်မြည်ဒီဂရေသိမ့်နဲ့ချီပြီးတော့ဖြစ်နိုင်ပြနိုင်တဲ့စွမ်းအားရှိအဲ့ဒီမှာအင်အားပြည့်ဝနေတဲ့မနောဓာရိကဇောဝိတိစိတ်ကြီးလည်းအဒီမြတ်စွာဖြစ်လိုက်တယ်အဲ့ဒီမနောဓာရိကဇောဝိတိစိတ်ကြီးထဲမှာရေပုံရအဖြစ်ပေါ့ဇော9ကြိမ်ခန့်လောက်ဇောကြပါတယ်ဇောတစ်ကြိမ်မှာအင်အားပြည့်ဝနေတဲ့စေတနာတွေကဘဝတစ်ခုပဋိသန္ဓေအကျိုးကိုပေးနိုင်တဲ့စွမ်းအားရှိတယ်အဲ့ဒီဇောအင်းနဲ့မှာပေါ့လေရေပုံရစိကအရာပြောရင်တော့ပထမဇောစေတနာကဒီမျက်မှောက်ဘဝမှာမကောင်းတဲ့အကျိုးပေးမယ်မပေးရင်တော့အဟောတိကံဖြစ်တယ်ပထမဇောစေတနာကဒုတိယဘဝမှာအကျိုးပေးမယ်အလယ်ဇော9တန်ကတော့အပရာပရိယကံလို့ခေါ်ပါတယ်တတိယဘဝကနေစပြီးနိဗ္ဗာန်မရမချင်းရေပုံရအဖြစ်လျှောက်ပြီးတော့ထိုက်တဲ့ဘဝတွေမှာအကျိုးပေးလိမ့်မယ်နော်အဲ့ဒီအပြည့်ဝနေတဲ့စေတနာတစ်ခုတစ်ခုဒီဘဝတစ်ခုမကောင်းတဲ့ဘုံဘဝမှာပြိတန်တဲ့တစ်ကြိမ်နေဖို့ရအကျိုးပေးနိုင်တဲ့စွမ်းအားရှိတယ်ဆိုရင်မျက်စိတမိတ်လျှက်တဲ့အတွင်းမှာအကျဉ်းဂရေသိမ့်နဲ့ချီပြီးတော့ဒီစိတ်စေတနာမျိုးတကဖြစ်နိုင်တယ်9မိနစ်လောက်ကြာရင်ဘယ်လောက်ဖြစ်မလဲရက်ပေါင်းများစွာလပေါင်းများစွာဒီလိုကံဒီကိုလွန်ကျွနေကြရင်ဘယ်လောက်ဖြစ်မလဲတွေ့ကြည့်ငရဲယောက်ျောက်အကုသို့ကံပေါင်းမိမိကဘဝတစ်ခုမှာဘယ်လောက်ရှိပူလိုက်လဲနော်သိကြဟုတ်ကောင်းဒါကြောင့်ဒီစိတ်စေတနာရဲ့စွမ်းအင်ဟာသရဝတ္တဥတ္တယောက်ကိုအစဉ်တက်မြင့်အောင်လည်းမြင့်တင်ပေးနိုင်တဲ့စွမ်းအားရှိတယ်လို့သရဝတ္တယောက်ကိုလည်းအစဉ်နှိမ့်သွားအောင်ဆွဲချသွားနိုင်တဲ့စွမ်းအားတွေအပြည့်အဝရှိပြီးတော့စည်းစိမ်ဥစ္စာပျက်စီးတာနဲ့မပျက်စီးတာဘယ်ရင်ကောင်းမပျက်စီးတာကောင်းတော့ဘာဖြစ်လို့ပျက်စီးရလဲမိမိကအဒိဏဒနကံလွန်ကျူးတယ်ဆိုတာကသူတို့ဘာပစ္စည်းမတရားယူတာမတရားယူလိုက်တော့အဲ့အယူခံရတဲ့ပုဂ္ဂိုလ်မှာစည်းစိမ်ဥစ္စာမပျက်စီးသွားဘူးလားသူတို့ဘာကိုစည်းစိမ်ဥစ္စာပျက်စီးအောင်လုပ်ခဲ့တဲ့အတွက်နန္ဒရာခီးမှာမိမိစည်းစိမ်ဥစ္စာပျက်စီးရတယ်ဒါကြောင့်မိမိကဒီသံဃာကြီးလည်းမလိုချင်ဘူးဒီစည်းစိမ်ဥစ္စာပျက်စီးမှုလည်းမလိုချင်ဘူးဆိုရင်တော့ဒီကံကြီးမဖြစ်အောင်စိတ်ကိုပြုပြင်ပေးဖို့မလိုဘူးလားလိုတယ်ဒါစိတ်ဓာတ်ပြုပြင်ရေးဆိုဘာလို့မှလည်းသူတို့ငါပစ္စည်းဘယ်လိုရှက်ဖို့ကောင်းလဲကြီးလားသူများပေးမှကမ်းမှကျွေးမှမွေးမှစားရတယ်ဆိုတဲ့ဘဝဦးဇင်းတို့ယဟန်တော်ဘဝကိုတော့သိတော့မဆိုလိုပါဘူးဟုတ်တယ်မလားကိုယ့်ဘက်ကိုလှည့်သွားလို့ဒါပေမဲ့ဘုရားရှင်ကဟိုပိန်တော်လျသုတ်တံမှာဟုတ်တယ်မလားပိန်တော်လျသုတ်တံကြတော့မြတ်စွာဘုရားကဘာဟောထားလဲယဟန်ဘဝဖြင့်အသက်မွေးနေရတဲ့ဒီဘဝကိုဟုတ်တယ်မလားအယုတ်ညံဆုံးအသက်မွေးဝမ်းကြောင်းဟူသမျှတို့တွင်အယုတ်ညံဆုံးအသက်မွေးဝမ်းကြောင်းလို့ခေါ်တယ်ဆိုပြီးဘုရားဒီလိုဟောထားတယ်လူလောကမှာလူတွေအသက်မွေးကြတာကြည့်ပေါ့ကိုအိမ်နဲ့ကိုပစ္စည်းနဲ့ကြကြနက်နက်ခန့်ခန့်ညာညာအသက်မွေးနေတယ်မနေ့မိုးလေးလို့ချင်းဆိုင်တဲ့ကန်းနဲ့ကြကြနက်နက်ဝတ်စားပြီးတော့ဈေးသွားမယ်ရောင်းမယ်ဝယ်မယ်ဖောက်မယ်ကမ်းမယ်ဘုန်းကြီးတွေကြတော့ဘာလို့ တန်ခါလေးယုံလို့ဟုတ်တယ်မလားမျက်လှလေးအောက်ချတပိတ်မဲမဲလေးကိုင်းပြီးတော့အင်းစင်လျှောက်ပြီးတော့လှည့်ရတယ်လှည့်လိုက်တဲ့အချိန်ခါမှာလောကမှာလူတွေကအဲ့ဒီလိုဆွမ်းခံစားတယ်ဆိုတဲ့လုပ်ငန်းရက်ကိုဘာပြောလဲပိန်တော်လောဝိစရတိပတ္တပါဏိခွေမဲကြီးကိုင်းနေတဲ့ပုဂ္ဂိုလ်ကလိုက်တောင်းနေတယ်လို့လောကမှာဒီလိုတူနဲ့တူပြောကြတယ်တူကနေပြီးတော့ဟာဒီကောင်ကခွေမဲကြီးကန်ပြီးတော့ရွာထဲလှည့်နေပါလားလို့ပြောရင်ဘာလုပ်တာလဲတူနဲ့တူကျိန်တာပဲတူနဲ့တူဆဲတာပဲဟိုကောင်ခွေမဲကြီးကန်ပြီးရွာထဲလှည့်နေပြီလို့တယောက်ကတယောက်ကိုပြောလိုက်ရင်ဒါကျိန်နေတာဆဲနေတာယဟန်ဘဝဆိုတာအဲ့ဒီလိုကျိန်စာသင့်နေတဲ့ဘဝမျိုးသို့တော့ဒီယဟန်ဘဝရဲ့ကျိန်စာကလူတွေတရားတရားနဲ့ပြီးတဲ့ကံနဲ့သဘောဖြစ်တယ်ခုအဒိဏဒနကံကတရားတရားနဲ့ပြီးတာတရားတော်နည်းလည်းဖြင့်ပြီးတာမဟုတ်ဘူးဟုတ်တယ်မလားမတရားသောနိလန့်ဖြင့်သူများပေးနေကြနေတာဟိုကတစ်ဖက်ကလည်းဒီအလုပ်လုပ်မပေးဘူးသို့မဟုတ်မပေးရင်မဖြစ်လို့သာပေးလိုက်ရတယ်ပေးခြင်းနဲ့ဆန္ဒတဲ့ကြည်ပြီးတဲ့စိတ်ဓာတ်မရှိဘူးအဲ့ဒါကြောင့်သူတို့ဘာရဲ့ကြီးတဲ့ဥစ္စာကိုပြည့်စည်အောင်တစ်ချိန်ကမိမိကပြုလုပ်ခဲ့တော့ဒီကံကြီးကပြန်ပြီးတော့အကျိုးပေးပုံရအခါခွင့်သင်လာရင်မိမိကြီးတဲ့ဥစ္စာတွေပြည့်စည်ရပြန်တယ်မြေနဲ့ရလှန်ဆိုင်တယ်တဲ့တချို့ကပြောတယ်မုံဆိုးမှသွားရမိုးလိုက်လို့ရွာတယ်တဲ့ဒီပုံစံလေးပဲဘာအလုတ်လွတ်လို့အောင်မြင်မှုမရှိတော့ဘာကြောင့်လဲဒီကံကလိုက်ပြီးတော့အကျိုးပေးနေပြီနော်ဒါကြောင့်မိမိတို့ခုလိုအသိဉာဏ်ရှိတဲ့
ဘောတခုကိုရလာတဲ့အချင်းခံမှာဒီအလုပ်မျိုးတွေလုပ်တင်လားမလုပ်တင်ပါဘူးဒါလူသားအချင်းချင်းပေါ့လူသားအချင်းချင်းတို့နဲ့တို့ခိတ္တခဏတွေ့ကြတယ်တို့ဘောတို့ခုလိုနိုင်တဲ့စီးနည်းနဲ့မတရားယူရဲဆိုတဲ့လုပ်ငန်းကြီးဒါတော်တော်လေးစိတ်ထားဆိုးနေပြီတို့ဘောမှာတို့ကျင်နာတဲ့စိတ်ထားမျိုးမဟုတ်တော့ဘာကြောင့်ဒီလိုဖြစ်ရတယ်လို့ပြန်ကြည့်လိုက်တော့လေရာဂဒေါသမောဟမာမနာဣဒ္ဓမစ္စရိယတရားတွေကိုအခြေခံတယ်သူတို့ကပစ္စည်းကိုတွေ့တတ်မဲ့တဲ့ရာဂကြောင့်မတရားယူတာလည်းရှိတယ်ဒီပစ္စည်းကိုတွေ့တတ်မဲ့လို့မဟုတ်ဒီကောင်ကိုပျက်စီးတော့အောင်ဖြစ်စီပြစ်ခြင်းတဲ့ဆန္ဒကြောင့်သူတို့ကပစ္စည်းမတရားယူတာလည်းရှိတယ်မာမနာတွေကိုအခြေခံပြီးတော့ဒီမာနကြို့တော့အောင်ချိုးမယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်သူတို့ကပစ္စည်းမတရားယူနေတာတွေလည်းရှိတယ်ကိုယ်တဲ့တမနာလိုတဲ့စိတ်ထားကြောင့်သွားပြီးယူတာလည်းရှိတယ်သွားတိုးလိုက်တာပေါ့လေကိုယ်တဲ့တမနာလိုတဲ့စိတ်ဆိုတော့ဒီကောင်ကနည်းနည်းဟန်ကြနေတာနည်းနည်းကြည့်လို့မရတာနဲ့ဟိုတစ်ဖက်ကိုသွားပြီးတိုးလိုက်တော့ဟောလာပြီးဖမ်းရဟောဣဒ္ဓတရားမစ္စရိယလျှို့ဝှက်ဝန်တိုးတဲ့စိတ်ထားတယ်နော်အဲ့ဒီလိုဣဒ္ဓမစ္စရိယမာမနာဆိုတဲ့ဒီအကုသိုလ်တရားတွေရာဂဒေါသမောဟမာမနာဣဒ္ဓမစ္စရိယဒီတရားတွေကြောင့်ဒီအရိဏတဏကံတွေကလည်းလွန်ကျူးမိတာဖြစ်တယ်အဲ့ဒီအကုသိုလ်တရားတွေကအပယ်လေးပုံကိုပြစ်ချနိုင်တဲ့စွမ်းအားအပြည့်အဝရှိတယ်။ဒါကြောင့်သူတို့ဘာပစ္စည်းမတရားယူသင့်သလားမယူသင့်ဘူးဒါကတစ်ချက်မယူသင့်ရုံနဲ့မဟုတ်ဘူးယူဖို့ရန်ကြံစီစိတ်ကူးတယ်ဒါအဘိဓါလို့ခေါ်တယ်။သူတို့ဘာပစ္စည်းကိုမတရားသောနိလဖြစ်လိုချင်နေတဲ့စိတ်ထားလေးယူတာမဟုတ်သေးဘူး။ယူလိုက်ရင်အဋ္ဌိဏတဏကံမြောက်တယ်မယူသေးဘူးယူဖို့ရန်ကြံစီစိတ်ကူးတယ်အဲ့ဒီစိတ်ကူးတွေပဲအဘယ်ကိုပြစ်ချနိုင်လဲစွမ်းအားရှိတယ်ဒါကြောင့်စိတ်မထတတ်ရင်လည်းစိတ်မထတတ်တဲ့ပုဂ္ဂိုလ်တွေမှာအကုသိုလ်တရားတွေနေ့စဉ်စိတ်မထတတ်ရင်တနည်းအားဖြင့်ယောနိသောမနတိကာရမရှိခဲ့နော်အကုသိုလ်တရားတွေထိုပုဂ္ဂိုလ်တဏ္ဍာမှာနှိမ့်စေမတိုးပါနိုင်ဘူးလားတိုးပါနိုင်ဒီတော့ဒီအဋ္ဌိဏဒဏကံပါဏတိပတ္တကံနှစ်ခုပြောပြီးနော်ဒီတော့ဒီနေရာမှာယောနိသောမနတိကာရဖြစ်ရင်ကုသိုလ်တရားတိုးပါဖို့အပိုင်းလေးကိုတော့နည်းနည်းလေးထပ်ပြီးတော့ဥစဉ်ပြောချင်ပါတယ်စိတ်နဲ့စိတ်ဓာတ်ကိုအစစ်မြင့်နဲ့ထားနိုင်ခဲ့ရင်ဒီအစစ်မြင့်နေတဲ့စိတ်နဲ့စိတ်ဓာတ်ကသရဝါတအုပ်ကိုနိဗ္ဗာန်ရတည်တဲ့အောင်ဆွဲခေါ်နိုင်တဲ့စွမ်းအားရှိတယ်တရားတူတွေ့ပြီးပိုးရချဖို့ကအစနော်အထက်လူသားအစစ်မြင့်တဲ့လူသားအထိဆိုကြစို့တွေ့လိုက်တဲ့အချိန်ခါမှာမိမိဘက်ကယောနိသောမနတိကာရရှိဖို့ကြိုးတယ်ရည်စည်းဥစ္စာတွေတွေ့ပြီးယောနိသောမနတိကာရရှိဖို့ကြိုးတယ်ဘယ်လိုယောနိသောမနတိကာရလဲလို့မေးတော့ဥပါယမနတိကာရနိမန်လမ်းမှနှလုံးသွင်းမှုကိုယောနိသောမနတိကာရဘယ်လိုနိမန်လမ်းမှနှလုံးသွင်းလဲလို့မေးတော့ယုတ်တရားနံတရားလို့နှလုံးသွင်းမယ်အကြောင်းတရားအကျိုးတရားလို့နှလုံးသွင်းမယ်အမိစ္ဆတရားဒုက္ခတရားအနတ္တတရားအတုပတရားဒီလို့နှလုံးသွင်းမယ်အဲဒီလိုနှလုံးသွင်းတဲ့ရင်တော့ယောနိသောမနတိကာရပဲဒီလိုနှလုံးသွင်းနိုင်ရင်အတွက်ကတော့ဘာလို့တလဲမိမိတို့ဘက်မှာဝိပဿနာဉာဏ်လေးတွေရရှိထားဖို့လိုတယ်ဒီတော့မိမိဒေါသဖြစ်နေတဲ့ပုဂ္ဂိုလ်တော့မဟုတ်မိမိသတ်ဖြတ်ခြင်းတဲ့ပုဂ္ဂိုလ်ဆိုကြတယ်နော်ပါဏိပါဒကောကံကိုမိမိကလွန်ကျူးဖို့ရန်စဉ်းစားမိစဉ်းစားတဲ့ပုဂ္ဂိုလ်ပဲဆိုကြပါစို့ဒီပုဂ္ဂိုလ်ကိုဖမ်းပြီးဒါလိပါစေကလပ်မှုန်နေဖြစ်မယ်ကလပ်ဒီတက်ခွဲ6ဌာန42ကောတလာလက်လက်ပြီးတက်ခွဲလက်ယုတ်တရားအစုပုံတွေ့မယ်ဗိဓာချင်းတူလို့တမ္မာပေါက်စုံဆုံးကုန်ပြီးနန္တရားတွေကိုရှုအဲ့ဒီယုတ်တရားနန္တရားတွေကိုမိမိကပုံစံမှန်သိသိလိုက်တဲ့အချိန်ကမှငါဒီဘယ်ပုဂ္ဂိုလ်ကိုထောက်တာဖြစ်တယ်လေကိုယ့်ကိုပြန်ဆန်းစစ်လို့ရတယ်ဒီပုဂ္ဂိုလ်ကိုငါတတ်ချင်တယ်ဆိုရင်ငါဘယ်ပုဂ္ဂိုလ်ကိုသွားတတ်မလဲဒီယုတ်တရားတွေရှိတယ်ဖြစ်ပြီးဖြစ်ချင်းဖြစ်တယ်ဒီယုတ်တရားတွေမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးတော့လည်းမရှိဘူးမရှိခြင်းနှစ်ခုရဲ့အလဲကောင်းမှသာလျှင်ယာယီအခိတ်တအဖြစ်ပေါ်လာတဲ့တရားတွေဖြစ်တယ်အဲ့ဒီတရားတွေကဘယ်ယုတ်တရားဘယ်နံတရားကိုငါတတ်ချင်တယ်လေဒါယောနိတော်မနတိကာရရှိတဲ့ပုဂ္ဂိုလ်မှာဒါဖြေဖြောက်တဲ့နည်းစနစ်တွေအဲ့ဒီယုတ်တရားနံတွေကိုဟိုတိုင်းမှာကသိလာတဲ့အချိန်ခါမှာဒီယုတ်တရားနံတရားတွေကိုသိသိတက်ပြီးတော့အကြောင်းတရားအကျိုးတရားအနေနဲ့နှလုံးသွင်းကြည့်အကြောင်းတရားတွေကဒီယုတ်တရားနံတရားတွေဖြစ်ပြီးပြတဲ့ကိုညံ့တဲ့မြောင်ကြည့်ပြီးအနိစ္စလို့တွင်ရှုကြည့်ဖြစ်ဖြစ်ပြဖြစ်ဖြစ်အနိစ္စခံရတဲ့သဘောတွေကိုညံ့တဲ့မြောင်ကြည့်ပြီးဒုက္ခလို့တွင်ရှု
မပြည့်စည်ပဲအတေကအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြောင်းကြည့်ပြီးအနတ္တလို့ရှုကြည့်အဲ့ဒီအချိန်ခါမှာဒီပုဂ္ဂိုလ်အပေါ်နဲ့ဒီသဘာဝအပေါ်နဲ့တပ်ပြလို့တဲ့စိတ်စေတနာတွေဒီလျှော့ချသွားလိမ့်အဲ့ဒီလိုသာတူနေညှိဆက်ပြီးတော့ဝိပဿနာရှုနိုင်ပါစေဒီဝိပဿနာဉာဏ်တွေကမဲ့ညာဖွညာနိဗ္ဗာန်ရတဲ့တန်အောင်ဆွဲပြီးတော့ခေါ်သွားလိမ့်မယ်ဘာဖြစ်လို့လဲနှလုံးသွင်းတတ်လို့ယောနိသောမနတိကာရရှိနေတယ်အလားတူပဲသူတို့ဘာရဲ့ပစ္စည်းပေါ့တတ်မဲ့ပစ္စည်းရှိဆိုကြပါစို့နော်လက်ရှိပစ္စည်းတွေလည်းပါပါတယ်လက်ရှိပစ္စည်းဆိုတာကတော့သူတို့ဘာရဲ့နွားတို့ကျွဲတို့ခွေးတို့ဝက်တို့စသည်ပေါ့ဒီဓာတ်တွေခိုးတာပေါ့နော်တတ်မဲ့ပစ္စည်းကတော့ကျွေးငွေစားတဲ့ဒီလိုတတ်မဲ့ပစ္စည်းဝတ္ထုအစုစုတွေရှိတယ်အဲ့ဒီသက်ရှိတတ်မဲ့တွေကိုလည်းဖမ်းပြီးဓာလိပါဆက်ကြည့်ပါအလုံးကလအမှုံတွေပဲယုတ်တရားနံတရားတွေသိသိပြီးအဲ့ဒီယုတ်နာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးရှုနိုင်မယ်ဆိုရင်တော့ယောနိတော်မနတိကာရအဲ့ဒီယောနိတော်မနတိကာရဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှလည်းသူတစ်ပါးပြည်စီမတရားလူကျင်နေတဲ့ဒီဆန္ဒတတ်တွေကြွားကြသွားနေတယ်။ဘာဖြစ်လို့လဲဒီဒုက္ခ ानु ပါဒနာဉာဏ်ကအနိစ္စ ानु ပါဒနာဉာဏ်အနတ္တ ानु ပါဒနာဉာဏ်တို့ရဲ့အပိထောက်ပံ့မှုအကုန်ကြီးကိုရရှိနေတဲ့ဒီဒုက္ခ ानु ပါဒနာဉာဏ်ကတဏှာဆွဲကိုပဲခွာနိုင်တဲ့စွမ်းအားရှိတယ်သူတို့ဘာပစ္စည်းမတရားယူကျင်နေတဲ့ဒီစိတ်ဓာတ်တွေကိုဖြတ်သိမ်းပြနိုင်တဲ့စွမ်းအားရှိတယ်ဒါကြောင့်ယောနိသောမနတိကာရရှိနေတဲ့သူတော်ကောင်းရဲ့တန်တမှာဘယ်ခါမှဆိုကုသိုလ်တရားတွေဒီအဆင့်အတန်းမြင့်မားစွာဖြင့်တိုးပွားပြီးမလာနိုင်ဘူးလားလာနိုင်တယ်လာနိုင်နေဆိုရင်ဒီလိုယောနိသောမနတိကာရအသိဉာဏ်လေးရရှိရဲ့အတွက်အစဉ်အတန်းအမြင့်ဆုံးဖြစ်တဲ့ကုသိုလ်တရားတွေတိုးပွားလာရဲ့အတွက်ဒီယုတ်တွေဒီနံတွေသိအောင်ကြိုးစားဖို့မကောင်းဘူးလားကောင်းတယ်ဒီအကြောင်းတရားဒီအကျိုးတရားတွေသိအောင်ကြိုးစားဖို့မကောင်းဘူးလားကောင်းတယ်ဒီအနိစ္စတရားဒီဒုက္ခတရားဒီအနတ္တတရားတွေကိုသိအောင်ကြိုးစားထားဖို့မကောင်းဘူးလားကောင်းတယ်ဒါမိမိရဲ့အကောင်းဆုံးကိုယ်ကံအားတွေပဲကိုယ်ကံစွမ်းအင်တွေပဲအဲ့တော့ရုပ်တုပ်မြည်ဒီမှာကလတ်လို့ခေါ်တဲ့အမုံလေးတွေအနေနဲ့ဖြစ်ပါတယ်နော်ကလတ်လို့ခေါ်တဲ့အမုံလေးတွေအနေနဲ့ဖြစ်တော့ဒီအမုံလေးတွေကိုဓာတ်ခွဲနိုင်မှတမုံတမုံမှာပထဝီအာဘောတိဇောဝါယောဝဏခန္ဓာရတ္တဩဇာစသည်ဖြင့်ခွဲခြားစိတ်ပြပြီးရှုပွားသုံးသပ်နိုင်ပါမှယုတ်တရားစသိမှာပါယုတ်နံကိုမျှမသိသေးတဲ့ပုဂ္ဂိုလ်တယောက်နိဗ္ဗာန်ရဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးလို့ဘုရားရှင်ကိုတော်တိုင်းကလည်းမဟာဂောဘရကသုတ်တန်စတဲ့ထိုထိုသုတ်တန်တွေမှာအတိအကျဟောထားပါတယ်နော်ဒီတော့ဘူရိယဥပါဒေခေါ်တဲ့ယုတ်28ပါးဆိုတာက6ဌာန42ခုဋ္ဌာရှိတဲ့ယုတ်တွေကိုလှည့်လည်ပြီးဓာတ်ခွဲနှိမ့်မှသာလေရရှိနိုင်တဲ့အသိဉာဏ်ပဲဒါကြောင့်ဒီဘူရိယဥပါဒေတွေကိုမသိခဲ့ရင်မက်ဖို့နိဗ္ဗာန်ဘယ်လိုမှမရဘူးလို့ဘုရားကအတိအကျဟောထားတယ်နော်ဒါကြောင့်ယောနိသောမနတိကာရဖြစ်ရဲ့အတွက်ဒီယုတ်နံလေးတွေကိုသိအောင်ပထမကြိုးပမ်းထားဖို့လိုတယ်ဒီယုတ်နံလေးရဲ့အကြောင်းတရားအကျိုးတရားတွေကိုလည်းအကြောင်းတရားတွေကိုလည်းဟိုတိုင်းမှာဆိုသိအောင်ကြိုးပမ်းထားဖို့လိုတယ်အကြောင်းတရားနဲ့တကွာတော့ဒီယုတ်နံလေးရဲ့အနိစ္စဒုက္ခအနတ္တအချင်းအရာတွေလည်းဟိုတိုင်းမှာဆိုသိအောင်ကြိုးပမ်းထားဖို့လိုတယ်ဒီလိုကြိုးပမ်းထားခြင်းကြောင့်မိမိတို့ရဲ့ကိုကျင့်သီလလေးတွေကိုပြန်ပြီးခိုင်မြဲအောင်လေ့ကျင့်လို့လည်းရသွားနိုင်တယ်မိမိမှာအလွန်အဆင့်မြင့်နေတဲ့ကုသိုလ်တရားတွေလည်းအချင်းမြဲတိုးပွားပြီးတော့လာနိုင်တယ်သူတို့ဘာရဲ့ပစ္စည်းကိုလိုချင်နေတဲ့ဒီစိတ်ဓာတ်တွေကိုတိုက်ဖြစ်တဲ့နေရာမှာလည်းအထက်မြတ်ဆုံးလက်နက်တွေဖြစ်သွားနိုင်တယ်အဲ့ဒီလက်နက်ကောင်းကြီးတွေရအောင်ဒီနေ့သူတော်ကောင်းတွေကြိုးစားမယ်ဆိုရင်ကြိုးစားလို့မရနိုင်ဘူးလားရနိုင်ကြပါရဲ့ဥစဉ်တို့သာသနာတော်နဲ့တွေ့ရတဲ့အခွင့်အလမ်းပဲနော်ကဲနောက်တစ်ခုကာမေတုမိစ္ဆာစာရောဘိခဝေအာတဝိတောဘာဝိတောပုလိကတောနိရိယတံဝတ္တနိကောတိရိသနာယောနိတံဝတ္တနိကောပိတိဝိတယတံဝတ္တနိကောယောတပလဟုသောကာမေတုမိစ္ဆာစာရတဝိဘာကောမနုဿဗုဒ္ဓတသဗ္ဗတဝေရတံဝတ္တနိကောဟောတိကာမေတုမိစ္ဆာစာရကံကာမေတုမိစ္ဆာစာရကံတစ်ခုကိုကျင့်ပါများစွာမှီဝဲနေတဲ့ပုဂ္ဂိုလ်ဒီကံကြီးကငရဲရောက်အောင်ပို့ပေးနေတဲ့စွမ်းအားရှိတယ်တရိစ္ဆာန်ဘုံရောက်အောင်ပို့ပေးနိုင်တဲ့စွမ်းအားရှိတယ်ဗိဓာဘုံရောက်အောင်ပို့ပေးနိုင်တဲ့စွမ်းအားရှိတယ်အလုံးကြဘူးကြတဲ့ဒုက္ခနာတော်တို့ကြည့်ဖို့ဒီနေ့အထိငရဲကကျွတ်ခွင့်ရပါလားမရသေးဘူးနော်ဒီကာမေတုမိစ္ဆာသရကံဒီကိုလက်တွက်ခဲ့ကြတယ်မိမိမှရှိတဲ့စီစဉ်ဥစ္စာရုပ်ရည်လှပတင့်တယ်မှုတွေကိုအခြေခံပြီးတော့သူတို့ဘာရဲ့သားများတွေကိုအလိုရှိတယ်လို့ဖြစ်စည်းခဲ့ကြတယ်ဒီကံရဲ့စွမ်းဟုံကဘယ်ရောက်သွားလဲငရဲရောက်အောင်ပို့ချလိုက်တယ်နော်နောက်တစ်ချိန်ဒီငရဲကလွတ်လိုက်ဒီတော်တွေဘယ်ရောက်နိုင်သေးလဲငရဲကြီးကလွတ်တော့ငရဲကလေးကလွတ်တော့ပိဋ္ဌဘောကလွတ်တော့တိရိစ္ဆာန်ဘောရောက်ပြန်တော့ဘာလုပ်တော့တိရိစ္ဆာန်ဒီနေ့စဉ်ဘာလုပ်နေလဲကြည့်ပေါ့နော်
ရိစ္ဆာန်နေနေ့စဉ်ပြုလုပ်နေတာကသူတို့ဘာအတက်ကိုနေရဇတ်လောက်ကပဲတပ်ဖြတ်ပြီးဇတ်တော့ကြမယ်ပြောမြူးကြမယ်အိတ်ကြမယ်စသဖြင့်ဒါပဲရှိဒီလုပ်ငန်းနေနဲ့ပဲဘဝအတက်ကိုအဆုံးသတ်တော့တာဒီတော်တေးပြန်တော့ပဲပြန်ရအောင်မလဲငရဲပြန်ရအောင်ငရဲကလွတ်လာငရဲကြီးကလွတ်တော့ငရဲကလေးကလွတ်တော့ပိတ်တာဘဝကလွတ်တော့တိရစ္ဆာန်ဘဝကြတခါအကုသိုလ်ကနေပြန်စီးဖို့ပြန်ပြီထပ်ပြီးဖျောက်အောင်လဲငရဲဖျောက်ခြားခြားလဲနေတယ်နော်ဒါကြောင့်ဒီကံတစ်ခုကအကုသိုလ်ကံတစ်ခုသို့မဟုတ်အကုသိုလ်ကံများစွာကငရဲရောက်အောင်ပိတ်ချလိုက်ပြီဆိုရင်တရားတယောက်ငရဲကနေပြီးတော့ပြန်ပြီးပေါ်တက်လာဖို့ဆိုတာတော်တော်လေးခက်ခဲတယ်နော်နောက်တစ်ခုဒီကာမိသုမိစ္ဆာစရကံရဲ့ကာမိသုမိစ္ဆာစရကံရဲ့အပေါ်ဆုံးအကျိုးတရားတစ်ခုအပြစ်တစ်ခုကိုပြောပါဆိုရင်သဗ္ဗတဝေရသောင်းတတိကိုယန္တုတိညာဘာဖြစ်လို့လဲကာမိသုမိစ္ဆာစရကံလွန်ကျူးတဲ့ပုဂ္ဂိုလ်သူတို့ဘက်ကသိမုန်းတယ်သူတို့ဘမုန်းတီးစေတဲ့ကံတွေကိုမိမိကပြုစုပြုထောင်ခဲ့တဲ့အတွက်ရောက်လျာဘဝမှာမိမိကိုမုန်းတီးပြီးတော့ဖြစ်စည်းလို့တဲ့တ attva တွေသိပြီးတော့ပေါ်လာရတယ်သူတို့ဘက်ကကိုယ်ကဖြစ်စည်းခဲ့နော်ဒီကံကြောင့်မိမိကိုဖြစ်စည်းမဲ့ပုဂ္ဂိုလ်တွေအများကြီးပေါ်လာလိမ့်နော်ကဲနောက်တစ်ခုဒီပိုင်းလေးမှာဒါကယောနိတော်မနတိကာရရှိနေတဲ့သူတော်ကောင်းဖြစ်ခဲ့ရင်လေဒီကံကြီးမဖြစ်နိုင်ပါဘူးနော်ဒီတော့ဒီကာမိသုမိစ္ဆာစရလွန်ကျူးဖို့စိတ်ကူးနေတဲ့ပုဂ္ဂိုလ်ကမိမိတဏ္ဍာမရှိတဲ့ယုတ်နံတစ်ဖက်မိမိလွန်ကျူးခြင်းတဲ့ပုဂ္ဂိုလ်တဏ္ဍာမှာတည်ရှိနေတဲ့ယုတ်တရားနှံတရားအဲဒီယုတ်နံတွေကိုသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဆတင်ပြီးတော့တူနိညိတဝိပဿနာရှုနိုင်ပါစေဒီဝိပဿနာဉာဏ်ကဒီကံတွေကိုမဖြစ်အောင်တိုက်ဖြတ်ပေးလိမ့်ဒီလိုစိတ်ဓာတ်ကြီးမပေါ်လာအောင်တိုက်ဖြတ်ပေးလိမ့်ဘာဖြစ်လို့လဲယောနိတော်မနတိကာရဖြစ်နေတယ်ယောနိတော်မနတိကာရနေရာမှာအာယောနိတော်မနတိကာရကိုသာကျင့်ဖန်များစွာနှလုံးသွင်းကြည့်ပါဖြစ်အောင်ကြိုးစားကြည့်အကုသိုလ်တရားတွေတို့ပါလားဒါကြောင့်ကုသိုလ်တရားအလုံးတို့ရဲ့အနိကဆုံးအခြေခံအကြောင်းရင်းတရားတွေဘာလဲလို့မေးရင်ယောနိတော်မနတိကာရပဲဖြစ်တယ်ဒီယောနိတော်မနတိကာရလေးကမိမိတဏ္ဍာမှာဖြစ်ပေါ်လာအောင်ကြိုးပမ်းကြမယ်ဆိုရင်ကြိုးပမ်းလို့ရနိုင်တဲ့အခွင့်အလမ်းတွေဒီနေ့သံဃာတော်မှာပွင့်လန်းလျက်ပဲရှိနေပါသေးတယ်နော်နောက်တစ်ခုမုသာဝါဒောဘိခဝေအာတိဝိတောဘာဝိတောပုလိကတောနိရိယတံဝတ္တိကောတိရိသနာယောနိတံဝတ္တိကောပိတိဝိတိယတံဝတ္တိကောယောတပလဟုသောမုသာဝါဒတဝိဘကောမနုဿအဘုဒ္ဒတအဘုဒ္ဒဘက္ခဏတံဝတ္တိကောဟောတိမုသာဝါဒမုသာစကားကိုကျင့်ဖန်များစွာလေ့ကျင့်နေတဲ့ပုဂ္ဂိုလ်ဒီမုသာဝါဒကံကငရဲကိုရောက်စေနိုင်တဲ့စွမ်းအားရှိတယ်တိရစ္ဆာန်ဘုံဘဝကိုလည်းဖြစ်စေနိုင်တဲ့စွမ်းအားရှိတယ်ပိဋကဘုံဘဝကိုဖြစ်စေနိုင်တဲ့စွမ်းအားရှိတယ်မုသာဝါဒကြောင့်ရရှိမဲ့အပေါ်ဆုံးအကျိုးတရားတစ်ခုကိုပြောပါဆိုရင်လူဖြစ်တဲ့အချိန်ခါမှာမဟုတ်မတရားအဆွဆွဲခံရတတ်တယ်ဘာဖြစ်လို့တစ်ချိန်ကမိမိကသူတို့ဘက်ကိုမူသားသုံးခဲ့တော့မိမိအပေါ်မှာပြန်ပြီးတော့မူသားသုံးမဲ့ပုံကိုယ်တွေများစွာပေါ်လာတယ်မဟုတ်မတရားပြောမဲ့ပုံကိုယ်တွေအများကြီးပေါ်လာတယ်ဒီချိန်ကမိမိကသူတို့ဘက်ကမဟုတ်မတရားပြောခဲ့တဲ့အတွက်မိမိကိုလည်းပြန်လှန်ပြီးမဟုတ်မတရားပြောမဲ့ပုံကိုယ်တွေအများကြီးပေါ်လာတယ်အဲဒီတော့ဒီမုဒ္ဒဝါဒကံတို့ကာမိတ္တမိစ္ဆာဆိုတာကံတို့ကဘာကိုအခြေခံပြီးဖြစ်ပြန်တယ်လို့ပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့လေရာဂဒေါသမောဟမာမာနဒိဋ္ဌိပဋ္ဌာနာအစရှိတဲ့ဒီအကုသိုလ်တရားတွေကိုအခြေခံပြီးတော့ပဲကာမိတ္တမိစ္ဆာစရကံတွေလွန်ကျူးကြတယ်မုဒ္ဒဝါဒကံတွေလွန်ကျူးကြတယ်ဒီရာဂဒေါသမောဟကိုတိုက်ဖြစ်တဲ့အကောင်းဆုံးလက်နက်ဒီပါလေဝိပဿနာဉာဏ်ပဲဖြစ်တယ်ယောနိတော်မနတိကာရလို့ခေါ်ဆိုအပ်တဲ့ဝိပဿနာဉာဏ်တွေပဲဖြစ်ပါတယ်နော်ထိုဝိပဿနာဉာဏ်ဉာဏ်ကိုရအောင်သာကြိုးပမ်းထားပါထိုပုဂ္ဂိုလ်သူတော်ကောင်းရဲ့တဏ္ဍာမှာဒီရာဂဒေါသမောဟတွေကိုတိုက်ဖျက်ဖို့ရအကောင်းဆုံးလက်နက်ကြီးတွေရှိနေပြီနော်နောက်တစ်ခုဝိတုနာဘိခဝေဝါစာအာတိဝိဒဘာဝိဒပုလိခတနိရိယတံဝတ္တိကတိရိသနာယောနိတံဝတ္တိကပိတိဝိတယတံဝတ္တိကယောသဗ္ဗလဟုသောပိတုနာယဝါစာယဝိဘကောမနုဿဘုဒ္ဓတမိတ္တေဟိဘေဒနာတံဝတ္တိကောဟောတိပိတုနာဝါစာဂုံးတိုက်တယ်ပေါ့သူတို့ဘာရဲ့ကြောက်ကုန်းကိုသွားပြီးတော့တိုက်စားနေတဲ့လုပ်ငန်းလို့ဆိုလိုတယ်ဘာလို့ထားလဲဒီရစကားဟိုပို့လိုက်ဟိုစကားဒီပို့လိုက်ဘယ်လိုများအရသာရှိစဉ်းစားကြည့်ဒီရစကားဟိုသွားပို့တယ်ဟိုစကားဒီပို့တယ်ဘယ်လိုအရသာရှိဒါပေမဲ့ဒီမှာကြည့်ဘာဖြစ်လဲ
Pituna wasabi kawe adivida bhavida buligata niriya tawadnika trisana yoni tawadnika piti vidya tawadnika disaga hobo hodaga dibo bolite dilungan gwinli sagali basakli slou like ta fe yauk twa le ngaye yauk naing ne trisam phit naing ne bidda phit naing ne di lo so yin di lo lungan myo ko luk den la ma luk den da be lu mai sura ka ba le Winiyanto nazanadi dhatu tata adhatana Hona akiri chin di pyo nida Lu mai suraga Lu jinwo lu wini Yahan jinwo yahan wini ko Matibu di dole Majin mu Pelak jaho ko Majin ne boko mangayin lo Bafile Majin ne lu mai di dole Lango mimika Dwaya mawe Kujibo Jizaga hobo hozaga jibo Holuga ho baka baပြောလိုက်တယ်နင့်ကိုဟိုကဘာပြောနေလဲနင့်ကိုဟိုကဘာပြောနေလဲဟိုဘက်ပို့လိုက်ဒီဘက်ပို့လိုက်အပိတ်ယူလိုက်တော့ဒီနှစ်ခုကွဲပြားမသွားဘူးလားကွဲပြားသွားတယ်စေဝင်းကြီးကွဲသွားတယ်သူတော်ဘာနေစေဝင်းကွဲအောင်လုပ်ခဲ့တဲ့ဒီကံကငရဲပို့မယ်တိရစ္ဆာန်ဖြစ်အောင်ပို့မယ်တိရစ္ဆာန်ပုံရအောင်ပို့မယ်ပိဋ္ဌာပုံရအောင်ပို့မယ်ပို့ပြီးတဲ့အခါနောက်ဆုံးလူဘဝကိုကံဒီကအချိန်ရော့သွားလို့ပြန်ပြီးလှည့်လာတယ်ထားလူဖြစ်ပြီဆိုလို့ရှိရင်ဘာဖြစ်လဲမိတေဟိပေရဏသံဝတ္တနိကောဟောတိမိတ်ဆွေတွေနဲ့ကွဲပြားတတ်တယ်လင်မယားချင်းကွဲတာဒီဘာဖြစ်လို့လဲရံဖြစ်လို့ပြောခြင်းပြောမယ်ဟုတ်တယ်မလားဒါကနီးတဲ့အကြောင်းပဲဘာဖြစ်လို့ရံဖြစ်ရလဲအခြေခံအကြောင်းရင်းကြည့်လိုက်တော့ပစ္စုပန်အကြောင်းကရဂဒေါသမောဟမာမန္တတွေအခြေခံပါတယ်အတိတ်အကြောင်းလည်းအခြေခံတယ်အတိတ်အကြောင်းကဘယ်လိုအခြေခံလဲလို့မေးတော့ဘုရားကဘဝတစ်ခုမှာမိမိကမိတ်ဆွေချင်းတွေကွဲပြောင်းအောင်ဂုံးတိုက်ခဲ့တဲ့အတွက်ထုတ်ကံအကျိုးအကျွန်းလေးကလာပြီးတော့မိမိကိုအကျိုးပေးတဲ့ကမိမိမှလည်းမိတ်ဆွေတွေနဲ့ကွဲပြားရတယ်မိမိကကောင်းတယ်လို့တစ်ဖက်ကအကောင်မထင်ဘူးအဲ့ဒီပုံစံစနစ်နဲ့တယောက်နဲ့တယောက်အစီအဝင်းတွေအများကြီးကွဲသွားတယ်ကောင်းတာငါကကောင်းတာလုပ်ပါတယ်ကွာငါပုံမှာသူတို့အကောင်တစ်ချက်မှမမြင်ဘူးဘာဖြစ်လို့မမြင်လဲဒီကံကမမြင်အောင်တားထားတယ်ကြောက်ဖို့မကောင်းလားကြောက်ဖို့ကောင်းတယ်ဒါကြောင့်ဒီလိုဂုံးတိုက်တယ်ဆိုတဲ့လုပ်ငန်းဒီငရဲလည်းရောက်နိုင်တယ်ပိဋ္ဌာလည်းဖြစ်နိုင်တယ်တိရစ္ဆာန်လည်းဖြစ်နိုင်တယ်ခွေးလည်းဖြစ်နိုင်တယ်ဝက်လည်းဖြစ်နိုင်တယ်ဆိုရင်ဒီလိုကံမျိုးလုပ်တယ်မလားမလုပ်တယ်မဟုတ်ဘူးဘယ်နဲ့တော့ယောဂီခွေးဖြစ်နေတာလားမဖြစ်ရှင်ဘူးဝက်ဖြစ်ရှင်လားမဖြစ်ရှင်တိတ်တော့မသက်တာဘူးနော်ဝက်ကတော့ခွေးလည်းတိတ်တော့မသက်တာပါဘူးဒီတော့ခွေးတော့မဖြစ်ရှင်ဘူးခွေးဖြစ်စေနိုင်တဲ့ကံကိုမရှောင်နိုင်ဘူးရပါမလားမရဝက်တော်မဖြစ်ခြင်းဝက်ဖြစ်စေနိုင်တဲ့ကံကိုမရှောင်နိုင်ဘူးဖြစ်ပါမလားမဖြစ်ဘူးဒါသိတတိထားနော်ပါဇက်ကလေးမလှုပ်တတ်တဲ့နဲ့ပြီးမှဘာဖြစ်လဲအကုသိုလ်တရားတွေသိတိုးပေါ်သွားတယ်နောက်တစ်ခုဖရုဒ္ဓဘိခဝေဝါစအာတိဝိတဘာဝိတပုရိကတန္တိရိယသံဝတ္တနိကတိရိသနာယောနိသဝတ္တနိကပိတိဝိတယသံဝတ္တနိကယောတပလဟုသောဖရုဒ္ဓယဝါစယဝိဘာဂမနုဿဗုဒ္ဓတအမနာပါတတသံဝတ္တနိကောဟောတိဖရုဒ္ဓကျမ်းတဲ့စကားတွေပြောဆဲလိုက်ဆိုလိုက်ကျင်းလိုက်မောင်းလိုက်ပေါ့နော်အဲ့ဒီလိုကျမ်းတဲ့စကားတွေကိုကြည်ဖာများစွာပြုစုပြောထောင်ပြောကြားခဲ့တဲ့ပုဂ္ဂိုလ်ဒီဘာဖြစ်မလဲဒီဖရုဒ္ဓဝါစာဆိုတဲ့ကံဖရုဒ္ဓဝါစာစကားကိုလွန်ကျွနေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့ရာဂဒေါသမောဟမာမနဒိဋ္ဌိပရဏအစရှိတဲ့ဒီအကုသိုလ်စေတနာတွေကငရဲကိုရောက်အောင်ပို့ပေးမယ်ပိဋ္ဌာဘုံရောက်အောင်ပို့ပေးမယ်တိရစ္ဆာန်ဘုံရောက်အောင်ပို့ပေးမယ်ဒီလိုဆိုရင်ဒီလိုကျမ်းတဲ့စကားမျိုးပြောတဲ့လားမပြောတဲ့မိမိကငရဲကိုအလိုမရှိခဲ့ရင်ဒီကျမ်းတဲ့စကားတွေကြောင်းကျင်ဖို့မလိုဘူးလားဆိုရတယ်ငရဲကိုအလိုမရှိခဲ့ဘူးဆိုရင်ပိဋ္ဌာဘဝကိုအလိုမရှိခဲ့ဘူးဆိုရင်တိရစ္ဆာန်ဘဝကိုအလိုမရှိခဲ့ဘူးဆိုရင်ဒီကျမ်းတဲ့စကားတွေပြောကြခြင်းမှကြောင်းကျင်ဖို့မတင်ဘူးလားတင်တယ်မရှောင်တဲ့ရှောင်တဲ့ဒါပေမဲ့တချို့မရှောင်နိုင်ဘူးမရှောင်နိုင်ရင်တော့ဒီအကုသိုလ်ကံကဖယ်ပုတ်ပေးမလဲငရဲပုတ်ပေးမယ်တိရစ္ဆာန်ဘုံရောက်အောင်ပုတ်ပေးမယ်ပိဋ္ဌာဘုံရောက်အောင်ပုတ်ပေးမယ်အရဲတော့တိရစ္ဆာန်တို့ပိဋ္ဌာဘုံဘဝတို့မှာဝတ်အောင်ခံစားပြီးဒုက္ခတွေခံပြီးမှကျွတ်လာလွတ်လာလို့လူဘဝရောက်လာပြန်တော့လည်းဘာဖြစ်မလဲအပေါ်ဆုံးဒီပိသုဏဝါစာရဲ့အကျိုးတရားတစ်ခုကိုပြောပါဆိုရင်လူဖြစ်တဲ့အချိန်အခါမှာဖရုဒ္ဓဝါစာရဲ့အကျိုးတရားကိုပြောပါဆိုရင်လူဖြစ်တဲ့အချိန်ခါမှာဘာဖြစ်လဲအမနာပတတ္တသံဝတ္တနိကောဟောတိ
တို့အတန်ကိုဘေးရပုဂ္ဂိုလ်ကြီးကြားလိုက်နည်းနည်းလေးမှနားထောင်လို့မကောင်းဘူးဟောအတန်မကောင်းနော်အတန်မကောင်းတဲ့မနှိမ့်ချိုက်ဖွယ်ရအတန်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မျိုးဖြစ်တတ်တယ်နော်ဘာဖြစ်လို့လဲမိမိကတစ်ချိန်ကဖရုဒ္ဒဆိုတာကကျမ်းနေတာဘယ်လောက်ထိကျမ်းတယ်လို့မေးတော့လွှတ်သွားလို့ကျမ်းတယ်ဒါပုံစံတင်ပြောတာသူတို့ဘာရဲ့နားထဲမှာလွှတ်သွားကြီးတစ်ခုကိုသွင်းထွက်လိုက်တယ်လို့နားထဲမှာကျမ်းတော့အောင်ပြုလုပ်လိုက်တဲ့စကားတွေပဲအဲ့ဒီစကားတွေကိုပြောကြခဲ့တဲ့ပုဂ္ဂိုလ်ကတစ်ချိန်ဒီကံကအကျိုးပေးပြီဆိုလို့ရှိရင်ဘာဖြစ်လဲမိမိပါဇက်ကထွက်လာတဲ့အတန်ဒီတစ်ဖက်သားနှိမ့်ချိုက်တဲ့အတန်ဘယ်လိုမှမဖြစ်ဘူးသူတို့ဘာမနှိမ့်ချိုက်တဲ့အတန်ကိုတစ်ချိန်ကမိမိကအသုံးပြုခဲ့တဲ့အတွက်ဒီကံကတစ်ဖန်ပြန်ပြီးအကျိုးပေးလိုက်တဲ့အချိန်အခါမှာသူတို့ဘာမနှိမ့်ချိုက်တဲ့အတန်ပဲမိမိမှာရှိရတယ်ဒီလိုဆိုရင်အတန်ကောင်းကျင်နေဆိုရင်ဘာလုပ်ရမလဲသိတဲ့။အတန်ကောင်းကျင်တဲ့လူဘာလုပ်ရမလဲ။ချိုးချိုးတာတာလေးပြောဖို့သူတို့ဘာနားဝင်အောင်ဟုတ်တယ်မဟုတ်လား။မလီဒီကောင်မနှုတ်ခမ်းလေးပြည့်ရည်လေးဆန်းဆန်းပြီးငါလာတွန်းသွားတယ်။ဒီလိုမထင်နဲ့ဟုတ်တယ်မဟုတ်လား။နှုတ်ခမ်းပြည့်ရည်ဆန်းပြီးတော့တက်တက်လောက်ကိုပြုံးခါလောက်ထားလည်းမကောင်းပါဘူး။အပူကမကောင်းပါဘူးနော်။မှန်တဲ့အတိုင်းချိုးချိုးတာတာလေးပြောမေတ္တာနဲ့ပြောဒါအကောင်းဆုံးနော်။ကဲနောက်တစ်ခုသံဃာဖလာပောဘိခဝေအတေဝိတောဘာဝိတောပုရိခတောနိရိယတံဝတ္တနိကောတိရိသနာယောနိတံဝတ္တနိကောပိတိဝိတယတံဝတ္တနိကောယောတဗ္ဗလူဟုသောတံဖပလာပတ္တဝိဘောကောမနုဿအဘုဒ္ဒတအနာတိယဝါစာတံဝတ္တနိကောဟောတိသံဖပလာပပိန်ပြင်းတဲ့စကားပြောပြီးအနှစ်မရှိတဲ့စကားတွေအဲဒီလိုအနှစ်မရှိတဲ့ပိန်ခင်းတဲ့စကားတွေကိုကျင့်ပါများစွာပြောခဲ့မယ်ဆိုရင်ဒီပိန်ခင်းတဲ့စကားတွေကိုပြောတာကဘာကိုအခြေခံပြီးပြောတယ်မပြောပဲမနေနိုင်ဘူးဟုတ်လားရာဂဒေါသမောဟမာနဣဒ္ဓမစ္စရိယတရားတွေကိုအခြေခံပြီးတော့ပြောကြတယ်ဒီရာဂဒေါသမောဟမာနတရားတွေကိုအခြေခံပြီးတော့ဒီပိန်ခင်းတဲ့စကားတွေကိုပြောခဲ့တော့ဒီအကုသိုလ်ကံကြီးကငရဲကိုရောက်အောင်ပို့ပေးမယ်တိရစ္ဆာန်ဘဝရောက်အောင်ပို့ပေးမယ်ပိဋ္ဌဘဝရောက်အောင်ပို့ပေးမယ်ငရဲတိရစ္ဆာန်ပိဋ္ဌဘဝတွေမှာအချိန်များစွာမကောင်းတဲ့ဆင်းရဲဒုက္ခတွေခံစားပြီးတော့နောက်ဆုံးပေါ့တဲ့ကံလေးတွေကလူဘတဖန်ပြန်ရောက်လာပြီဆိုကြဆိုပေါ့တဲ့ကံလေးတွေကဘာလုပ်မလဲလူဘဝမှာအနာတိယဝါစာတံဝတ္တနိကောသူတို့ဘာတို့မယုံကြည်တဲ့စကားရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်တတ်တယ်သူတို့ဘာတို့ကမိမိရဲ့စကားတစ်ခုပြောလိုက်ရင်မိမိစကားကိုသူတို့ဘာဘယ်တော့မှလက်မခံနိုင်ဘူးဒီကောင်ကိုသိပြီးတော့ယုံကြည်တဲ့စိတ်ထားမရှိဘူးဟုတ်တကယ်ကြီးဒီလိုလူမျိုးတွေလောကမတွေ့ဘူးလားတွေ့ဘူးမှာပဲဘယ်လိုပဲပြောပြောသူပြောတဲ့စကားမှန်ကြီးမှန်မလို့ဒီကောင်ပေါ်မှာယုံကြည်မှုမရှိဒီလိုဖြစ်တတ်တယ်ဒါအတိတ်ကကံနဲ့ခွင့်ဆက်နေနော်ကဲနောက်တစ်ခုသူရမေရိယပါဏဘိခဝေအတေဝိတဘာဝိတပုလိကတံနိရိယတဝတ္တနိကတိသနာယောနိတဝတ္တနိကပိတိဝိတယတဝတ္တနိကယောတဗ္ဗလဟုသောသူရမေရိယပါဏတဝိဘာကောမနုဿဘုဒ္ဓတဩမတကတံဝတ္တနိကောဟောတိသူရမေရိယကမူရင်စေဝါပဲနော်ဒီမူရင်စေဝါတွေကိုကြည်ပါများစွာမှီဝဲခဲ့ရင်ဘာကြောင့်မှီဝဲတယ်ရာဂဒေါသမောဟမာနဣဒ္ဓမစ္စရိယတရားတွေကိုအခြေခံပြီးတော့မှီဝဲတာပဲရာဂဒီမူရင်စေဝါအပေါ်မှာသိပြီးဆွဲဒါရာဂပဲရာဂကိုအကြောင်းခံပြီးတော့မူရင်စေဝါမှီဝဲတာလည်းရှိတယ်ဒေါသလင်မြတ်ချင်းရဖြစ်တဲ့ဒေါသဖြစ်တဲ့တချို့အရမတော့ဘူးလားမတော့ဘူးဒီကကြီးတွေလည်းတောက်ဖို့မလားတော့မသိဘူးဟုတ်တယ်မလားလင်မြတ်ချင်းရဖြစ်ဒေါသဖြစ်တဲ့တချို့အရတော့တောက်တယ်ဒါမျိုးမရှိဘူးလားရှိတယ်မာနဣဒ္ဓမစ္စရိယတွေကိုအခြေခံပြီးတော့လေဒီသုရပါဏကံဒီသေးသေးရဲ့မူရင်စေဝါတောက်စားတဲ့ကံဒီကိုပြုလုပ်တာလည်းရှိကြတယ်နော်ဒီတော့အကြောင်းရင်းဖြစ်တဲ့ဒီရာဂဒေါသမောဟမာနဣဒ္ဓမစ္စရိယတရားတွေကအကုသိုလ်တရားတွေဒီအကုသိုလ်တရားတွေကအပေကိုပိတ်ချနိုင်တဲ့စွမ်းအားရှိကြတာကြီးပဲ။ငရဲကိုလည်းရောက်အောင်ပို့ပေးမယ်။ဒိဋ္ဌာဘုံဘဝရောက်အောင်ပို့ပေးမယ်။ပိဋ္ဌာဘုံဘဝရောက်အောင်ပို့ပေးနိုင်တယ်။ဘာဖြစ်လို့လဲ။သမင်းတို့ဟင်းတို့အပေါ်ဆွဲလန်းနေတဲ့ဆွဲလန်းချက်တွေကိုဒီမွေးစေဝါပေါ်မှာဆွဲတဲ့အဆွဲကပို့ပြီးတော့ပြင်းထန်တယ်။မွေးစေဝါမမီဝဲကြရင်နေလို့ကိုမရနိုင်အောင်ပြင်းထန်တယ်လက်တွေချီတွေတုံလာတယ်ဘယ်လိုမှဖြေလို့မရနိုင်အောင်
Nene Babalo, very Bokudoma, a nasal of him, Cornello, they can't much long be tired, or the movie was cut. Amadani Cornel Balonga to Jimitana, Kayan. Cornello joined the net door at Raga. The should be don't be bad, the look challenge. Nene Babalo, very Bokudo, Cornello Tama, Neneli do a Gulu, Yahin. Erajo. He moves him about my swollen jagger, and don't think be Jitani Raga. Below down Jitani Ragaga. Mayego Bicha in the Swa, Papilo, Messiah Male, no, Puyagale. Muiziwa in the Yego Yosi, Nane, the reason Bombago Yosi, Nane, Bida Bombago Yosi, Nane, Diluho. The sugar Erago David of Lemacan. Lemacan when he said the visit to Kugo, don't swear away, but busy a Malelo, Dilo, a John the Sugar, no? Mimi Benzina, Mimi, go back and go where we don't go. He said the visit to Kugo, without a Sarah, did the form you, no long by Jan. A video Maya, the Voga, no? Go busy, they be the Shoham, Quevo. Solo Sojabado, a say, and then, and then, a yada, a dirty, the mother of Iron Chambachi. Where I am born my way pivot, Swalamusi. Maybe Bane, I am way pivot, Mabane, I am way pivot. Loga, Wahara, no? A video matter what Yarago. Maybe Bane, I am to the Hemla, Machine Hemo. Alo Nisadia, Tokadia, Nada Jari. Did a D. I only above my Swellan Jaga. Bago and Chika Mido, Swellan Lelo Mido. Nime de Gaha, a new vision Gaha. D. Gaha and Nakugo, a Chikane. The Ubayo, a said that Naya, I do it ready. I only need this young a chingama. The Iongo Ubayo, not Helomodemu. A ban on Helomodemu, and none on Helomodemu. A yada did he on Helomodemu, the mat vol, Helomodemu, below Helomodele, Yajami, my book with that wall of Helomodemu. I know Yajami, my book with that wall of Dobby, so you lay in Dago, you made it, Kaha. And no visitor Kahajaro, Yellow, Yakome, Lebed, Chives, that is it. And this is going as if any to go Dobby, so you like. Ayo, Dilo Ionine, John Dilla, a Jinkama. Jodia Zubo, Nadia Zubolo, Helomodove. A Jodia Zubo, Jodia Zubolo, Helomodove. And Lisa dia Zubo, Dokadia Zubo, Nada dia Azubo, Nivelo, Helomodove. Yajami, my book with that one in it, Helomdone, Yellow Yako, let's see something, Helomdone. I didn't Helomdone, so you like the Akajara Papile. Nimeda Dada Gadi Dawa Bikwe Winan Ditama Nanditi Anubizana Dada Gadi Dawa Bikwe Chida Yando Winyana Nodava Buadin Britani a Jogo Binin Zoashi Gama Winindi Nimeda Dada Gadi Dawa Dita Mana Toshingan Chibodin is a Fido Winyana Nodava Buadin Britani a Jogo Binin Zoashi Gama Winindi Nimeda Dada Dawa, Yajami Lamala Sada, a man name go, neither Daya Mobi Yiba, no boy, dinner, send the Muli Diti, a people, Dinilia. A new business Dada Dawa, let's it than Johan Yahan Sade. A daisy, a Moyago, neither Daya Mobi Yiba, no boy, dinner, send the Muli Diti, a people, Dinilia. Panaga, Yajami Lamala, Dobby, so you may. Yellow Yako let his certificate, Bobby, so you like. So you must listen. Yajami certificate, so you like. Yajami so that the Devolo upon it, hit the Daya movie, you buy no puppy, you need it, $6 fishing, cinema. Yellow Yako certificate, Bobby, so you get it. Yellow Yako said, who ain't got a penny upon it, hit the Daya movie, you buy no puppy, you need it, $6 fishing, cinema. Everything is in it. Now the Bamba go a job business, so I see the Gamma winning code and see in the December, funny. When I got let that I am moving, you but no one needed, I got the attorney, I could do Sirenariga. Now the team want to go kissing in a song, a dear was she. She like the other Papilla. Tadame said the Mia Galangaria, Tana made down with the Yanduina Gadina and Yadragadin, Nidi Yawadisana, Yoniwa. Tadame, the Maya together don't hit the Daya movie, you but now for your dinner, torching come your night. See Galangria, Gavia de Donia, you the D, either the dog at the Sido,
Niriyawa Muli Pito, Trisana Yoni, Wadrisa Muli Pito, Duina Gadina, Namyodo Gadido, Dwe, Ya Inya Dragadi, Aja Amamata, the Baba Gadido, Visia, Layo Lia E. Idantana in a Yadrisa who coso adet, Namyodo Gadido, Dwe. The Myodo Gadido Layo Yaji who coso ada, E. John Yamodi, Wizadi, Tinsa Egan City, Amandadi. Adida Bria, Dodan Fiahota. Nenda Naya movie, but no baby, Dini, Torching Yoga. Yoga did Rogamesway. Mayana Drake and Namyo, the Mudo Bombardo, Yome, so that the John Yadi Tinsa Ega, Sini. Papillo. Bilumaru, the Vogaro. No, Yana, Muyabo. Nenda Naya movie, but no better say in the Sini of Yoga, the gain of Joraga. Marananazo, I think Nenda Naya Muriga Sini. Marananazo, the Agudo Chicken and Jindy, a believe on Yoga, the Piazza Dalo, Mayao. Yimananazo, I think Nenda Naya Muriga, Yiban, now Webby, Sini don't Yoga, the Dogget. Tobago in the end address and Namio, the Mugo Domba, Yoma, the John the attention, you can see. Papilla. The Agudo got Mayago Bisha in a song. Marananazo, good of chicken message, going to be Yoma, or Masoni and no? Marananazo, the Agudo of chicken message, Jindy, a believe on to Homo, Yam. You know, I am the Hugo Mimigan, hit them, Yano, the thing by time. Name them whom Yano Muga pit. Begani Galama, de Bomangam, hit the Babu to the fatality on government, swinging, Jodin Jisimu machine, Sinabamala, Machine, Dada the Gay Sinajida. In our Bujares, Sujabado. Never in our Budlam, neither in our Bud. That Fini. And in Nenda I am moving, you but no further, thickly finished of Jumnet the Bayama Jolly. Mayana Risa, Namio, the Muno Bomba Yome. Nayaga. A laser. There is a beliboma, a bozoma. A laser, a bozom, Nakugo. Who better take baby jolly, a legon, Baydane, a Dudagale, a young and governor, a belibom young hen. The loser is not the who they go, shut off for Gona Magona, Gona, Punilo for Magona Gona. The last thing who Gona Magona, Gone, a Yojini look for Magona, Gone, the Yojini look for Magona, Gone. Gone Vega Uzinga Jora. How the Hola? You know, Duga. Never Lugoga. They by Tare, a Yawood the Puma. Never whom appear on I think on Tinchome, swinging Benina Tinchoma Yam. Mamata, we brother, Bavana Lenek gone Sima Tinchulo Yam. Any Lenek gone Dago, Machine, Tinchulo Yahim Bamla. Malabu, no? Never move Machidole. I got never move back up, Yatami Piaga, Holitava. Ragadoda Moha Mamana Ida Mesri Azare Agudodia Bezo Soso Maranana Zodi Agudo chicken Dili Abe Yahwa Maranana Jingamadi Agudo Zombafiega Jordan Jinsimu Longa Mashiga in Chinabamla. She named Rally Cat, no? Papilole Ragadoda Moha Chitten Nebema Mimiga Nidira Ragadoda Mohammed Luya Lojon Nego Mimiga Magugay Deganigalama, Di Maranadanazo, Ragadoda Mohab, Piatan needed Agudo, Mapi on Juban Yima, Droli, Kennedy, no? Taja Jodin Bisimu, Jovari, no? Hey, Jodin Bisinaga, Gonaga, the Duzay, the Abone, Yonigo, Manadiga, Azatubo, Lore, Duzay, Mapio. Duzay do it, Dia Wuturibo, good, that's the Gama Wotu Asuzu, Sijai. Either in the Megama Hodo Azuri, Yodia Nandiari Gomiga, Anita Duga, Nada Lekna, though that Divi, Dunini, Wibadra, Shuna, the Yoniga Manigara Chinivi. Yoniga Manigara Chini, Buguya, Nanama Diduja, Diego, a young Camilo, Ragadoda Mohari, Duva, Veluma, Machina. Though those I do it, Dia Wuturibo, no? Duzia do it, Dia Wuturibo, a young Camilo, Ragadoda Mohari, Machina, Daja, Mimi, Nandama, Damata, Bavana Lenda, Wibadna, Bavana Lenda, Chejaja, Bizo Nivo, look at it. Yes, the Durabana Gano, a bozo, a Julia de Hook, Jovakin, Papile, Yodava Lahudo Durama, Dura Miria Bana, that we bag of Noda Buddha, Omadaga, Nigo Hodi. Durabana Gano, a bozo, Yasin, a Jitaku,